ยันโตได้เลยพี่ดาสรแล้วมะเนี่ยดรามาดิชูดาတော့ไม้တယ်မเนี่ยဘင်းနေဘင်းနေจ้องจ้ามาငူးပြီးတော့ရှောက်ပြီတော့ငူးနဲ့အပြင်ကြောင်းရောခွာတိုင်းတင်ခါရာဒီဘာလဲခွာတိုင်းမင်းကခြားခြားရာခါရာဒီခါရာဒီဒီလိုပဲခွာတိုင်းခါရာဒီတိုင်ခွန်တိုခွာတိုင်းတို့ခလေးတွေဘာများစားတယ်အခလေးတွေချနေပြီးတော့လုံးတယ်ဆိုတဲ့ဟာတွေကိုပေါ့နော်ကြားနာတယ်မခံနိုင်တော့ Okay, Diniaro HP. ဟုတ်ပါတော့ဟိုဖုန်းအက်ဆက်ဆီတွေရောင်းနေကြော်ညာလေးပေါ့နော်အခုကျွန်တော်အနုပညာပြန်လုပ်တဲ့အချိန်မှာနှစ်ခုမြောက်ပေါ့နော်နှစ်ခုမြောက်ဖြစ်ပါတယ်ဗျကျွန်တော်နေ့တော့မရင်နေတော့ကျွန်တော်ဟိုတော့ရိုက်ပေးထားတာပေါ့နော်စီချမ်းမုံတို့ကတော့ရိုက်ပေးထားတာပေါ့အများကြီးဖြစ်နေပါပြီလိုက်စင်းတွေရောကြော်ညာတွေရောအများကြီးဖြစ်နေပြီအခုကျွန်တော်အနုပညာပြန်လုပ်တဲ့အချိန်လေးမှာနှစ်ခုပေါ့နော်နှစ်ခု
Jangan tu dah lebih dah sura. Mana ya dua malam curah ramai deh. Mana ya pini pini cuci nama gubir lah. Cuci nama gubir ni. Eh, orang macam gubir ni mana? Di mana? Pung ni mana sih dia? Jadi biasa bi. Ada yang gula. Bayi bayi apa? Ada tola bar deh. Tu dah lah lebih dah. Pini ada usang je ni. Tapi ya, mesti mimi ni ada, apuan ni ada, amini ni ada, adoni ni ada, susul ni ada. Pini ada usang wadah apa le? Biar ada ni. Biar mah amat mahuk. Amat dah ni, dulu biar dulu biar uli. Biuli. Dah lalu dah. Biuli, si uli tu ada di time tu. Ada mana lalu dek? Adi ni ya, adi pini cunya jadi ni ada di time. Cunono tu ni tunglau na, tu mati no, matu zara tu bapu biuli. Oh, selim matu zara tu ada tahun cewa bi. Tu mayah bawa dek soyan ni dah tengok. Nampak cakap cunono aje zari dah le. Tu mian aku alu biu malu mengura mengura malu dah buja. Cina saya aku sami Sri dua minit asoh yang sora. Nenek mengura nene hari cawung pion tu jadi ada mengura apa. Tapi cina alu malu juga bahu. Tapi tu mian yang orang cina mian yang tu cina kain ni sembi dua bahu. Cina awal bahu. Hari cina ni cuit le payah tiba bahu. Di musang dia roda di karo. Dia di HP esensial tu ali, wasgeng mo memamu bo, no turu turu guna cholu dia memamu a, chances tak bare, hero ni bare, hari pasien ale jono hero mana biro kusi tu huge lah ale, deme seri deme asih deh bo no, deme kusi tu a hero ni betul lah tu, hero pun dah muri tu a, mana biro lauda, lauda dia cawan ya jono tu a, tu lantui deh cima, nyamir lepi cima bo no, jono shooting deme sani deh cima lantui lo, sekarang biro nenek ni lauda ale, hello, kuro dia jauh deh macam jono a, ye bo lauda ya lah, hero. Nampak tu jangan tipu hero ni ni, lupa bos ini sih deh. Kalau bo, di dah jauh di tu eh, pung eh, seri kagak dah sekian ni dia hero tu tu memamu dia tu kau main jual apa no. Ada jangan orang di wisang ni, buaya cipta mana, dah ada permata dekat bo. Nampak tu dia dekat jangan orang fancy ni dia bo. Ada ada jangan cacing dah bo. Jangan memamu dia kau, tu ada peluk kau me. Masih tunggu tunggu lah, jauh. Eh bo. Kan itu wah, kalau ada ni lu bapak orang betul, betul. Kau sahaja. Yang itu. Kau lakukan. Kau lakukan. Kau lakukan apa? Kau lakukan. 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 พ่อยาเราไม่พ่อยเราอย่าบ้าจังเลยสิโรอันนี้พวกกระเป๋าเงินนี่เรื่องดีบ่พี่ว่าสิคลีรีบ้านมีอาสาเลยคลีรีอยู่ชาเนียบีโร่เลวเดียวสิเรื่องฮาร์ดอยู่บ่เนาะจ้างอะไรมาแค่ไหนเนาะมาแค่ไหนเนาะจันโอการ์เลยมีเดียเรตี้เดียดได้ไหมโอจันโอแต่ด้านเนี่ยมันเองเราการ์โซมีดูบ่เลยอ่ะที่เราหันซ้ายมือสิเราชัดได้แบบสีดีเลยสโลกาเราไม่ยาวเดียวอุโมงค์อุโมงค์อุ้ยใส่มาเลยบ้ามาใส่มาเลยเลือดเฮียเราจันโอการ์โซมีดูเลวเกล้าจันโอแต่
ပြီးတက်လာတာပေါ့နော်နောက်ဆုံးဒီစင်မြင့်ပေါ်ရောက်ဖို့တော့မှဘာလီတို့ကိုချာလီကိုဘာလီတို့နေနေပြီးတော့မှတခန်းလေးပါဖို့မင်္ဂလာဆောင်ခန်းလေးတခန်းလေးပါဖို့ဇက်တပင်ပေါ်မှာနော်ဒီရုပ်ရှင်မှာတော့မဟုတ်သေးဘူးဇက်တပင်ပေါ်လေးမှာဒီမင်္ဂလာဆောင်လေးတခန်းလေးဥမုံမင်းရဲ့မင်္ဂလာဆောင်လေးမှာတခန်းလေးမတ်တက်ရိုက်ပါဖို့ကျွန်တော်မှလူချင်းတော်ဘာလီကိုနှိမ့်နေပြီးတော့ဆရာကျွန်တော်ဒီခန်းလေးတက်ပြစေဒီခန်းလေးပါပြစေဆိုပြီးသူ့အဝိစာနဲ့တက်ခဲ့ရတာအဲ့တော့ပြီးတော့အဲ့လိုပေါ့နော်ဒီရုပ်ရှင်လောကကြတော့လေထရက်ရှော့တနက်ကောက်ပေါ့နော်ကျွန်တော်တို့တွေဟိုတခန်းပါပါနှခန်းပါပါရိုက်ခဲ့ရတယ်အဲ့ဒါနေရာမှာတစင်ကျွန်တော်တို့ကဂျာလာဆိုတော့လေတယောက်တစ်ဖက်ဖြတ်တန်းခဲ့တာဒါကြောင့်ဒီအဖွဲလေးဖွဲ့ပြီးတဲ့အချိန်မှာအာကျွန်တော်ကဒီကျွန်တော်ရဲ့အချောင်းတစ်ခုကြောင့်နားလိုက်တဲ့အချိန်မှာပြန်မဖွဲ့တော့တာပေါ့နော်ဒါကြောင့်ဟိုကိုလည်းတယောက်တစ်ဖက်ပဲဟိုအရှိခဲ့တယ်ဒီတော့တမီးလေးကိုတော့ကျွန်တော်ကဟိုတမီးလေးဘုံမိပြီးရှိတယ်ဂျန်တော်လေးရှိတယ်တပည့်နှစ်ယောက်ရှိတယ်ကြိုက်တယ်လို့ငှားကျွန်တော်လည်းငှားလို့ရတယ်ခုကျွန်တော်ကပဲငှားရတယ်ကျွန်တော်ငှားပြီးတော့ကလေးလေးကိုမိတယ်အမ်ညီမလေးလို့လိုချင်ရင်ဘုံမိပြီးဖုန်းနံပါတ်ပေးမယ်ဂျန်တော်ဖုန်းနံပါတ်ပေးမယ်ငှားပါလို့နော်တွဲပြီးမယ်တွဲရိုက်ပြီးဒါပေမဲ့ကျွန်တော်ကတော့တယောက်တည်းပဲသွားတော့မယ်ပေါ့နော်အဲအဲ့ဒါမျိုးလေးအဲ့တော့ခုကျွန်တော်ကငှားတယ်ပြီးရင်ဂျန်တော်လေးကိုငှားတော့ဂျန်တော်လေးရဲ့အုတ်ထိပ်သူမချူချူဖုန်းနံပါတ်ပေးလိုက်တယ်အဲ့တော့ခုမချူချူဒီကိုဆက်ပြီးတော့သူ့ဘက်ကိုဈေးတကားပြောပြီးတော့ဒါရိုက်တယ်ပေါ့နော်ဒါဒီမှာစုံကြတာပေါ့အဓိကတော့ကျွန်တော်တို့ကမတွဲတော့ပါဘူးကြာအဖွဲကိုမတွဲတော့ဘူးဟုတ်အရန်နဲ့နာကျင်ခဲ့ရတယ်အရန်နဲ့ငိုကြွေးခဲ့ရတယ်ဗျဒါလည်းဘယ်သူမှမသိပါဘူးအားလုံးကိုပြောပြသားတယ်ကျွန်တော်ကဒီမီဒီယာတိုင်းမှာလည်းပြန်ကြည့်လို့ရပါတယ်စီချမ်းမုံလေးကိုစီလုံးမှာစီလုံးမှာအတိတ်ဘဝကုသကံလေးကြောင့်ဒီလိုခက်ခဲနေတဲ့ဒီလိုကြမ်းတမ်းနေတဲ့ခေတ်ကာလကြီးမှာစီချမ်းမုံလေးကိုတော့လာချပေးတာလို့ဖျားတခင်တော့မပြောတော့ပါဘူးเนาะဘယ်ဖျားမှမကယ်ပါဘူးဟိုတခုကလားချပေးတာအဲ့ဒီ၃ယောက်ကိုအဲ့တော့ဒီ၃ယောက်ကစီလုံးအောင်မချစ်ခင်ရမယ်เนาะဟိုကတယောက်နဲ့တော့တူးတူးမြေတားလေးထားပြီးတော့နေရမယ်ဘသူကွက်ကွက်ဒုမကွက်တဲ့ပုံစံမျိုးနေရမယ်လို့ကျွန်တော်အမြဲတမ်းပြောတယ်အဲ့တော့ဒီခက်ခဲနေတဲ့ခြားထဲမှာကြော်ညာလေးလိုက်စင်းနေကြတာကျွန်တော်အဲ့ဒီဟာကြီးကိုကျွန်တော်ချိတ်မိပြီးတော့ကျွန်တော်ဟိုပေါ့เนาะခွဲခွာခဲ့ရတယ်ပေါ့เนาะဘသူမှတော့မခွဲပါခြင်းဘူးကိုလည်းသူ့ကိုတတိယသူဘုံမိရတဲ့တတိယပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအတူသွားအတူလာအတူစားပြီးတော့ဖြတ်တန်းခဲ့ရတာလေတမီးနှစ်ယောက်နဲ့အဲ့တော့နှစ်ယောက်စလုံးချစ်ပါတယ်။ဒါကြောင့်ဆုံးသုံးကပြောနေကအမှုပညာတော့ကျွန်တော်တယောက်တစ်ဖက်လုပ်ချင်တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အမှုပညာသမားတွေကစိတ်ချမ်းသာတာပဲလိုချင်တာကိုပတ်စံတက်လေစိတ်ချမ်းသာတာပဲလိုချင်တဲ့အတွေ့စိတ်ချမ်းသာမှုပဲသွားချင်တာပေါ့နော်ပတ်စံရခြင်းမရခြင်းနဲ့ကိုလည်းကျွန်တော်တို့ကကြော်ညာတွေဒီလိုပတ်စံတွေအများကြီးမရပါဘူးဗျ။နော်ဒါကြော်ညာပိုင်ရှင်တွေသိပါတယ်နော်ကျွန်တော်လုပ်တဲ့အတိုင်းမှာကျွန်တော်တို့ကတက်ကျွန်းတက်ရင်ဝင်ချပြထားတာပါနော်အဲ့ဒါကြောင့်ဒီနောက်ငားမဲ့ကြော်ညာလေးကိုလည်းဂျန်တို့လေးပဲငားကဘုံမိပြီးပဲငားကဖုန်းနံပါတ်လေးပေးပါမယ်ကိုဘက်ကိုဆက်တော်လေးရပါတယ်ကျွန်တော်ကတော့ကျွန်တော်တယောက်တည်းပဲဘာပဲဖြစ်ဖြစ်ဇာတ်လမ်းစုံပဲဖြစ်ဖြစ်တေးဥဆောင်မှာဖြစ်ဖြစ်ငားလို့ရပါတယ်ပေါ့နော်ဟောအဲ့တော့သောသားအကိုမင်းကြီးကဘလောက်နာကျင်ခဲ့ရလဲဆိုတော့ပြောမပြတ်တမ်းကိုနာကျင်ခဲ့ရပါတယ်ဗျအားကြောင့်လဲဆိုတော့ကျွန်တော်လည်းအမှုပညာလုပ်နေတဲ့လူတွေအရန်ဟော့နေတဲ့စီချမ်းမှုအရန်ဟော့နေတဲ့ချိန်မှာရန်လိုက်ရတာကိုအဲ့တော့ကျွန်တော်ဘုံကရိုက်ချိုးရတယ်လို့ဖြစ်သွားတယ်တစ်ချက်နှစ်ချက်ကျတော့ကျွန်တော်ဖဏလေးရောင်းပြီးတော့ဘယ်သူကရောင်းချင်ပါလဲဗျကို့အလုံးမဟုတ်တာနော်ဒီ MC ကြောင့်ဒါကျွန်တော်ဖဏတ်နံပါတ်လေးရပါလို့ကနံပါတ်လေးဒီပေါ့နော်လှုပ်ရှားလို့ရပါတာဒါပေမဲ့အဲ့ဒါအမှုပညာတော့မရဘူးလေဘာကြောင့်ကျွန်တော်အမှုပညာမှာချစ်ခဲ့တယ်အမှုပညာယူသွင်းခဲ့တယ်လူ26နှစ်တန်းတန်းရှိပြီဗျာဟုတ်တယ်မလားအဲ့တော့ဒါကိုပဲကျွန်တော်တို့ကမမောပါနဲ့အဲ့ဒါလေးပါပဲဟုတ်ဘာကြောင့်သူတို့ဆရာလို့ပြောတယ်ဆိုတော့ဒီပြည်တွေဆိုကျွန်တော်ဆရာလို့မသုံးဘူးပါဘူးအရင် model တွေရှိတယ်ခုနံပါတ်ကြီးပါ model တွေအဲကျွန်တော်ရှိမှလာရိုက်ပြီးတော့သူတို့တွေပဲအောင်မြင်သွားတာခုတတိရှိနေပါသေးတယ်နံပါတ်ထဲမှာပြောချင်တော့အော်ဒါလေးကြတော့ဆရာအရင်နေဖြစ်သွားပြီ။ဘာကြောင့်လဲဆိုတော့သူတို့ကလေးပေါ်တယ်ကျွန်တော်စရိုက်ပေးထားတာလေ။စပြီးတော့ဘုံမိပြီနဲ့သူနဲ့စပြီးကျွန်တော်ကဇလန်းတူလေးစရိုက်ခဲ့တဲ့အားအများကြီးပေါက်သွားတာကိုအဲ့ဒါကြောင့်ကျွန်တော်ဆရာတို့ခံယူလို့ရတယ်ဗျ။ပြီးတော့အဲ့ဒီအချိန်ကစပြီးတော့မီဒီယာတွေကျေးဇူးကြောင့်ကျွန်တော်တို့အလုပ်တွေရလာတယ်အလုပ်တွေရလာပြီးတော့ပတ်စံတွေရလာတယ်။နော်။အဲ့ဒါဒါဟိုဆရာတို့ခုံခင်းရှိတယ်ဆိုကျွန်တော်ကတော့ကျွန်တော်သတ်မှတ်ပါတယ်ဟုတ်ကဲ့။ကျတော့ဆရာကောင်းဆရာမြတ်ကတော့ကိုယ်တပည့်တွေစိတ်ချမ်းသာနေရင်ကြီးပွားချမ်းသာနေအောင်မြင်နေရင်တော့ဒါဘေးကနေပြီးအတိဖြစ်နေတာအမှန်ပဲကိုယ်လည်းပီတိဖြစ်ပါတယ်ဘုံမှုပြီးလေတဲ့ကိုတန်းတန်းနေတယ်သူကနေတာတွေ့တယ်ပေါ့နော်ကျွန်တော်ကြည်နေရတယ်ဖေဖုံးမှာအရန်ဝမ်းသာတယ်အရန်နဲ့တေးဥဆောင်လေးကောက်ရတယ်ပဲပဲလည်းပဲသူခုမှသူခုမှမသိနေတာဟုတ်လားအကယ်ဒမီတန်းတန်းတမီးကမချူရှိတော့မချူသိမိပါပေါ့မချူသိမိပါလေဘာလေးသိမိနေလဲအပြင်ကြောင်ရောခွာတိုင်းတင်ခါရာဒီဘာလဲခွာတိုင်းမင်းကချာလေခါရာဒီခါရာဒီခါရာဒီသူလူဘာလဲခွာတိုင်းခါရာဒီတိုင်ကွန်တိုခွာတိုင်းတိုဟာဘာလဲခွာတာတိုခွာတာတိုခါရာဒီဩခါရာဒီအေးခါရာဒီဥပါဒင်းပြီးတော့ပြောလိုက်ပါဘာလီသိမေးသေးတယ်အများကြီးပဲအင်္ဂလိပ်သာတင်ညာတော့တက်တော့တက်နေပြီတော့ပြောတယ်ဘာမှပြောတယ်အဲ့အဲ့ရွှေဟိုတင်နေအဲ့မပြောတယ်သူညာအင်္ဂလိပ်မတက်ဘူးလေခုကမှစတာလေခုကမှစတာပေါ့ ABCD ရတာ ABCD ဂျိုင်းဘယ်လုံးရှိတယ် ABCD ဘယ်လုံးရှိတယ်အဲသူလေရပဲရတယ်
ABCD လေးဘယ်လိုရှိတယ်ရပါရမသိဘူးလေ ABCD က၃လုံးလို့ ABC လေး Facebook သုံးတဲ့လူတိုင်းအမနာလိုမှုတွေတိုက်ခိုက်မှုတွေဝေဖန်မှုတွေဒါကျွန်တော်တို့လောကမှာနေမဟုတ်တော့စီးပွားလောကမှာအပြင်ပရမိတ်မှာဟိုကတတ်မှတ်လူတွေဟိုအခမ်းနေရတာတိဦးတက်တူအဲ့တော့ဒါတွေကတော့ထွေထူးပြောစာမရှိပါဘူးအဲ့ဒီတော့ကျွန်တော်တို့ကဘာလဲကျွန်တော်စိတ်ပဲပြောမယ်နော်အကျွန်တော်စိတ်ကတော့ကောင်းသောစိတ်ကိုမွေးတယ်ကောင်းသောအမြင်မြင်တယ်အတဖက်လူကိုချစ်တယ်တဖက်လူကိုမေတ္တာထားတယ်အဲ့ဒါကိုယ့်ဘက်ကိုအေးချမ်းတယ်လေအေးချမ်းတဲ့အတွက်ကိုယ့်ပဲအေးချမ်းမဲ့ရှာတော့သူအေးချမ်းတယ်မအေးချမ်းတာသူ့ဘိုင်းပေါ့နော်နောက်တစ်ချက်ကနောက်တစ်ခုဘာတိပြောချင်တာလဲဆိုဖုံးဖုံးလေးဟောတယ်ပေါ့နော်ပေါ့ချုံကြီးဆရာဟောတယ်သူများတိုက်ခိုက်နေတယ်သူများဆဲဆိုနေတယ်သူများဝေဖန်နေပဲဆိုရင်ကျွန်တော်ကသူဝေဖန်နေတဲ့အချိန်မှာသူတိုက်ခိုက်နေတယ်သူဆဲဆိုနေတဲ့အချိန်မှာကျွန်တော်ကဖျားစာရွတ်နေမယ်နော်တမုတ်လေးနဲ့ရွတ်ရွတ်ပဋ္ဌာန်းနဲ့ရွတ်ရွတ်ဖျားနဲ့ရှစ်ခိုးရင်ရှစ်ခိုးနေမယ်အဲ့ဒီအချိန်မှာသူလှုပ်ခဲ့ရင်သူပိုးပြီးထိလိမ့်မယ်ပေါ့နော်ဒါကြောင့်အဲ့ဒါလေးပဲပြောချင်ပါတယ်ဘသူပဲဖြစ်ဖြစ်ကိုပြောလိုက်တဲ့လူဟာဘာလဲညာလဲဆိုတာထက်တော့ပေါ့နော်ဒီဆဲဆိုခြင်းဝေဖန်ခြင်းတိုက်ခိုက်ခြင်းမနာလိုခြင်းဟာတော့လွယ်လွယ်လေးပါပဲနော်လမ်းကျယ်ကိုရှောက်တာပဲလမ်းကျယ်ဆိုတာအကျယ်ကြီးပဲလမ်းချင်းကရှောက်ရတာခက်တယ်လေဒါလမ်းကျယ်ကိုသွားတာများတယ်ဒါကြောင့်ကိုပြောလိုက်တဲ့ဟာသူတစ်ပါးကိုမထိခိုက်မနစ်နာမဆုံးရှုံးရင်ရပြီလေနောက်တစ်ချက်ကိုချင်းစာတရားပေါ့ဒီဟာတော့လူတိုင်းသုံးနေတဲ့လက္ခဏာပါပဲကိုချင်းစာတရားလေးရှိရင်အော်ငါနာချင်တယ်သူမနာချင်ခြင်းတွေငါဒေါသဖြစ်တယ်သူမထွက်တဲ့ခြင်းငါဒုက္ခရောက်သူမရောက်စေခြင်းဆိုတဲ့စိတ်လေးမွေးလိုက်ရင်လောကရအေးချမ်းသွားမှာပါအဲ့ဒါလေးပါပဲကျွန်တော်ပြောချင်တာတော့ဟုတ်